ရန်ကုန်နဲ့မန္တလေးလိုမြို့ပြတွေမှာလာမယ့်ဇွန်လမှာဖွင့်တော့မယ့်ပညာသင်နှစ်အတွက်စာသင်ဖို့အခွင့်အရေးတချို့ရှိနေခဲ့ပေမဲ့ညာဒေသကကလေးတွေဟာကျောင်းတွင်မိရှို့ခံရတာအိမ်တွင်မိရှို့ခံထားရတာတွေကြောင့်ကျောင်းထားဖို့မစင်စားနိုင်သေးတဲ့အခြေအနေမှာရှိနေပါတယ်။စစ်ကောင်စီတပ်နဲ့တိုက်ပွဲတွေပြင်းထန်နေတဲ့စကိုင်းနဲ့မကွေးဘက်ကကြေးရွာတွေဟာစစ်ကောင်စီရဲ့မိရှို့ဖျက်ဆီးခံထားရပြီးတော့စာသင်ကျောင်းတွေဟာလည်းမိထဲပါသွားခဲ့ကြပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီ25ရက်နေ့ကစစ်ကောင်စီတပ်ကမိရှို့ဖျက်ဆီးလိုက်တဲ့နှစ်မတ်စားရရွာမှာစာသင်ကျောင်းမှာမိထဲပါသွားခဲ့တာကြောင့်ကျောင်းထားဖို့စဉ်းအောင်မစင်စားနိုင်ဘူးလို့ဆိုပါတယ်။ကျောင်းအဖွားတာမရှိဘူးလေမရဲ့။ကျောင်းတွေကကုန်မိရှို့ရတယ်ပါလား။မိရှို့ခံရွာမိရှို့တော့တဝက်2000ပါသွား။လူမှန်းမထားဘူးမရဲ့။လူမှန်းမထားရဘူးလေ။စစ်ကောင်စီလက်ထက်တော့လူမှန်းမထားဘူးလေ။စကိုင်းနဲ့မကွေးတိုင်းမှာမိရှို့ဖျက်ဆီးခံထားရတဲ့ကြေးရွာပေါင်း100ကျော်ရှိနေပြီးတော့တနိုင်ငံလုံးအတိုင်းအတာနဲ့စကိုင်းတိုင်းဟာအများဆုံးမိရှို့ဖျက်ဆီးခံထားရတာဖြစ်ပါတယ်။ဖုန်းလိုင်းအင်တာနက်လိုင်းတွေဖြတ်တောက်ခံထားရတဲ့အညာဒေသမှာကျောင်းသားတွေဟာ NUG ကဆောင်ရွက်ပေးထားတဲ့အွန်လိုင်းပညာရေးစနစ်ကိုလည်းအိမ်မက်တောင်မမှတ်နိုင်ပါဘူး။ဒါအပြင်ကရင်နေနဲ့ကရင်ပြည်နယ်မှာလိုစစ်ရှောင်းတွေဟာတစုတစည်းတည်းရှိနေတာမျိုးမဟုတ်တာကြောင့်ကလေးတွေကိုစုစည်းပြီးပညာသင်ကြားပေးဖို့ရာကလည်းခက်ခဲနေတာဖြစ်ပါတယ်။ညဒေသမှာဒေသကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီတို့ဖြစ်ပွားနေတဲ့တိုက်ပွဲတွေမှာစစ်ကောင်စီတပ်ဟာကြေးရွာတွေကိုဝင်ရောက်မိရှို့နေတာတွေကြောင့်ဒေသခံတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရပြီးစာသင်ဖို့ရာအခြေအနေမပေးဖြစ်နေပါတယ်။ရှောင်းလိုက်တိမ်းလိုက်ကညားနေတာဗျ။စစ်ကောင်စီတွေခဏလာအဲ့လိုမျိုးကြီးဆိုတော့ကြတော့ရှောင်းလိုက်တိမ်းလည်းများနေတယ်။ဖွင့်ဖို့ရလည်းအစီအစဉ်မရှိပါဘူးဗျ။ဒါပေမဲ့နောက်ပိုင်းကျရင်တော့ကလေးတွေကိုတော့အဲ့လိုမျိုးကိုယ့်ဟာတာကိုပြင်မယ်လို့တော့စိတ်ကူးထားပါလေဗျ။ COVID-19 ကပ်ရောဂါစတင်ချိန်2020ခုနှစ်ပညာသင်နှစ်ကလေးကအတန်းပညာရေးကိုတက်ရောက်ခွင့်မရတဲ့ကျောင်းသားလူငယ်တွေဟာအခုဆိုရင်ပညာသင်ကြားခွင့်မရတာ3နှစ်နီးပါးကြာမြင့်ခဲ့ပြီဖြစ်ပါတယ်။ပါတော့ဗျာကျောင်းမတက်ရတဲ့လူတွေဆိုအများဆုံးရာခိုင်နှုန်းအများဆုံးပါတာပေါ့။တချို့ဆိုလို့ရှိရင်ကိုရန်ဆင်ကန်ရွယ်လေးတွေတောင်ပါတယ်။ကြီးတဲ့ငယ်တဲ့ကလေးတွေကကျွန်တော်တို့ကအရန်ငယ်လုံးလို့ရှိရင်သူတို့စိတ်ဓာတ်တော့ရှိပြီးတော့အန္တရာယ်ရှိလို့မို့ကျွန်တော်တို့လက်မခံတာအသက်ရများပိုင်းခြားအများဆုံးကတော့ကျွန်တော်တို့ဥဆောင်တဲ့သူတွေကတော့ကျွန်တော်တို့16နှစ်လောက်ပြည့်မှကျွန်တော်တို့လက်ခံကြတာလေဒါပေမဲ့ကလေးတွေက16နှစ်18နှစ်အရွယ်တွေလည်းထတဲ့အချိန်နေကြတာ3နှစ်ကြာကျောင်းပညာရေးသင်ကြားခွင့်ဆုံးရှုံးသွားတဲ့9တန်းနဲ့10တန်း10ကျော်သက်အရွယ်လူငယ်တွေဟာစာသင်ခန်းတွေကိုပြန်မရောက်နိုင်တော့ဘဲနဲ့တော်လှန်ရေးလက်နက်ကင်လမ်းစဉ်မှာပါဝင်နေကြရပါတယ်။မှန်တယ်ပြောရင်တော့ကျွန်တော်လည်းတက်ချင်တာပေါ့ရဒါပေမဲ့ဆရာနာရှင်ကိုမထောက်ခံချင်နိုင်ဘူးဗျမတက်တော့ဘူးလို့ပဲသုံးဖြတ်ထားတယ်ဗျဟုတ်ဒီဘက်မှာတော့ကျောင်းထားဖို့ကျောင်းအပ်ဖို့အခြေအနေကတော့မရှိပါဘူးဗျအခုချိန်ထိတော့ဘာမှပြည်သူ့ကြစဉ်းစားထားတော့မရှိသေးဘူးဗျဒီဘက်ကဖြစ်နေတဲ့တိုက်ပွဲတွေနဲ့ပဲအကုန်လုံးကလုံးပန်းနေကြတာဗျအခုချိန်ထိတော့ထွေတူရေတော့ဘာမှတော့မရှိသေးဘူးဗျအကုန်လုံးအိပ်ဘက်ကိုတိတ်ပြီးတော့မလှည့်နိုင်ကြသေးဘူးဖြစ်နေတာဗျ3နှစ်နီးပါးကြာပညာသင်ခွင့်ဆုံးရှုံးခဲ့ရတာကြောင့်တချို့မိဘတွေကလည်းNUG အစိုးရရဲ့ပညာရေးကိုမျှော်လင့်နေကြပါတယ်။အကြောင်းသားမိဘတွေအနေနဲ့ကတော့ဒီကလေးတွေရဲ့ပညာရေးကတအားနောက်ကျနေတာဆိုတော့အချိန်ကြီးရင်းသွားမယ်ပညာရေးကာလတွေလင်းနှင်းပြီးတော့ပြည့်စည်နေတာဖြစ်တဲ့အတွက်ဒီပြည်သူ့ဆိုရမယ်ပြီးတော့ကောင်းဆုံးဒီကိုယ်ချပေးပြီးတော့ပေါ့ဗျာ guideline ချပေးပြီးတော့ရှိတဲ့ဝန်ထမ်းတွေနဲ့သူတို့သင်ပေးနိုင်မယ်ဆိုရင်လို့ကျွန်တော်တို့ဒီကလေးတွေအနေနဲ့ပညာရေးဒီနှစ်နီးပါးအောက်လာခဲ့နှစ်နှစ်ကျော်အောက်လာခဲ့တဲ့ကလေးတွေအတွက်လည်းပြန်ပြီးတော့အချိန်နေတာပေါ့နောက်ထပ်သွားမယ်နောက်ထပ်အမျိုးသက်တွေလည်းအချိန်မပုတ်တာပေါ့NUG အစိုးရကကလေးတွေပညာရေးအတွက်သင်ရိုးညွှန်းတမ်းတွေကိုအွန်လိုင်းကနေထုတ်ပြန်တာမျိုးရှိပြီးတော့အွန်လိုင်းပညာရေးကိုစတင်ဖို့ကြိုးပမ်းနေပြီဖြစ်ပါတယ်။ဒါပေမဲ့လည်းဖုန်းလိုင်းနဲ့အင်တာနက်လိုင်းဖြတ်တောက်ခံထားရတဲ့အညာဒေသလိုနေရာတွေတနိုင်ငံလုံးအတိုင်းအတာနဲ့တပြေးညီပညာသင်ကြားပေးနိုင်ရေးကတော့ခက်ခဲနေစေဖြစ်ပါတယ်ရှင်။